ဒါမှမဟုတ်ရောအလုပ်ပဲမိင်္ဂလာပါ။ရှန်တီစေတနာဝန်ထမ်းအဖွဲ့ရဲ့ပုံပြပြောခြင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။မမကတော့တင်းတင်းပြပါ။ဒါသာမိမိတို့ကိုဒီနေ့ပြောပြပေးမယ်။ပုံပြလေးကတော့ဇနက်နေ့တရုတ်ဖို့ဆရာကြီးကြီးရဲ့မေတ္တာရှင်တဲ့တပန်းနဲ့ပလူဆောင်ဘလူးဆိုတဲ့ပုံပြလေးပဲဖြစ်ပါရစေ။ကဲပုံပြလေးကိုအတူတူနားထောင်ကြည့်လိုက်ကြရအောင်နော်။ပုံပြလေးရဲ့ခေါင်းစဉ်ကတော့မေတ္တာရှင်လေတပန်းနဲ့ပလူဆောင်ဘလူးဟိုးရှိရှိတုန်းကရွာတရွာမှာအလွန်ဆင်းရဲတဲ့လယ်သမားဇနီးမောင်နှံရှိကြတယ်။သူတို့မှာတားတယောက်သမီးတယောက်လည်းရှိတာပေါ့။သူတို့မိသားစုဟာရွာအပြင်ဘက်မှာရှိတဲ့သူတို့ပိုင်တဲ့လေကွက်ကလီနာမှာပဲတဲထိုးနေထိုင်ကြပြီးလေယာလုပ်ငန်းကိုပင်ပင်မမှန်လုပ်ကင်ကြတယ်။သမီးကြီးနဲ့သားငယ်လေးတွေဟာလေသူတို့လုံနိုင်တာလေးတွေကိုလုပ်ကင်ရင်မိဘကိုဝိုင်းကူပေးကြတယ်။ပင်မန်းစွာအလုပ်လုပ်ကြရပေမဲ့ပျော်ရွှင်စွာနေထိုင်ကြပြီးတဦးနဲ့တဦးလည်းအလွန်ချစ်ကျင်ချင်နာကြတာပေါ့ဒီလိုနဲ့တနှစ်မှာတော့ရာသီဥတုတွေဖောက်ပြန်ပြီးမိုးခေါင်ပါလေရောကွယ်မိုးခေါင်တော့ဘာပင်ကိုမှစိုက်လို့မအောင်မြင်တော့ဘူးပေါ့စိုက်ပြိုးထားတဲ့အပင်တွေဟာဆိုရင်လေလေကွင်းထဲမှာပဲအကုန်ညှိုးနှမ်းသွားကြတယ်တီးနှံတွေပျက်စီးကုန်လို့လေသမားဇနီးမောင်နှံဟာစိတ်ပြက်နေကြတာပေါ့ကွယ်သူတို့စူဆောင်ထားတဲ့စားစရာတွေကလည်းနည်းနည်းပဲကျန်တော့တယ်လေဒီလုံးနဲ့တညမှာတော့သူတို့တွေအိပ်ပျော်နေတော့အပြင်ကနေအတန်တန်ကြားလိုက်ရတယ်အတန်ကြားလို့ထွက်ကြည့်တဲ့အခါမှာတော့အဖိုးကိုတယောက်ကိုတွေ့လိုက်ရတယ်အဖိုးဟာခီးဝေးကလာရတဲ့ဟန်ရှိပြီးစားလောင်နေပုံလဲပေါ်တဲ့ကွယ်အဖိုးဟာလေသမားစနီးမောင်နှံထံမှာတညတာနားကိုခွင်တောင်းပါတယ်စိတ်ထားကောင်းရှိတဲ့လေသမားမိသားစုကလည်းအဖိုးအိုကိုတညတာနားကိုခွင့်ပေးလိုက်ကြတယ်။ဒါအပြင်သူတို့မှာကျန်ရှိနေသေးတဲ့အစားအစာတွေကိုလည်းအဖိုးအိုကိုကျွေးမွေးပြုစုစောက်ရှောက်ကြတယ်။တညတာနားကိုလို့နနမိုးတောက်တဲ့အချိန်ရောက်တဲ့အခါမှာတော့လေသမားမိသားစုဟာညတုန်းကနားကိုခွင့်ပေးခဲ့တဲ့အဖိုးအိုကိုမတွေ့ရတော့ပဲသူအိတ်ခဲတဲ့နေရာမှာဝါးပလီလေးတစ်ခုကိုပဲတွေ့ရတော့တယ်။လေသမားကအဲ့ဒီဝါပလီလေးကိုအံ့ဩစွာနဲ့ကောက်ယူပြီးမှုတ်ကြည့်လိုက်တာပေါ့အဲ့ဒီအခါမှာတော့ပလီထစ်ကနေရောင်စုံမီးခိုးတွေနဲ့အတူဘလူးကြီးတကောင်ကိုတွေ့လိုက်ရတယ်ဘလူးကြီးကကျုပ်ဟာဝါပလီကိုဆောင်းရတဲ့အဆောင်မှာကျုပ်ကိုဘာဖြစ်လို့ခေါ်ရတယ်ခမရတို့ဘာလိုချင်လို့လဲလိုချင်တဲ့စုကိုတောင်းမှာဒါပေမဲ့တင်လိုချင်တဲ့စုကိုတောင်းပြီးရင်တော့တင့်မိသားစုတွေကတယောက်ကိုဝါပလီဆောင်အဖြစ်ပြန်ပေးရမယ်လို့ဘလူးကြီးကပြောလိုက်တဲ့။အဲ့ဒီအခါလေသမားကအတင်ဘလူးမီတင့်ကိုကျွန်ုပ်မခေါ်ပါ။တင့်တန်ကလည်းမိသားစုကိုမှမတောင်းခံပါ။ကျွန်ုပ်မိသားစုအတွင်းမှလည်းတယောက်ကိုမှမပေးနိုင်ပါ။ကျွန်ုပ်တို့မိသားစုသည်အလွန်ခိုင်မာသောမေတ္တာတန်ရောစဉ်ကြိုးနှင့်ချီးနှောင်ထားသဖြင့်တယောက်မရှိလျင်မဖြစ်ပါ။စုတူကောင်းဖက်တသက်သာရှောင်လန်းကြမည်မိသားစုပင်ဖြစ်တယ်လို့ရဲဝံ့စွာပြန်ပြောလိုက်တဲ့ကွယ်လေသမားကြီးရဲ့စကားကိုကြားရပြီးတဲ့အခါမှာတော့ဘလူးဆောင်ဘလူးကြီးကအတင်လေသမားတင်းတို့ရဲ့စိတ်ကိုစမ်းသပ်ခြင်းသာဖြစ်ပါတယ်ကျုပ်ကဘလူးဆောင်ဖြစ်လို့ဘလူးပိုင်ရှင်တင်းတို့မိသားစုရဲ့ချွေရံမြတာဖြစ်ပါတယ်တင်းတို့မိသားစုရဲ့စိတ်သက်ကိုလေးစားပါတယ်ဒါကြောင့်ဘလူးကိုမှုန်းပြီးမိသားစုအတွက်လိုရာစုကိုတောင်းကြပါလို့ပြောပြီးဘလူးကြီးကပြတ်ကွယ်သွားတဲ့ကွယ်အဲ့ဒီအခါမှာတော့လေသမားကြီးဟာဝန္တာအာရနဲ့ပလီကိုမှုန်းပြီးရာသီဥတုမှန်ကန်အောင်မိုးရီရွာအောင်တီးနှံတွေရှင်သန်အောင်ဆူတောင်းခဲ့တာပေါ့ကွယ်ပလီသန်ဟာအလုံးမဲ့သားရလှပြီးညှိုးနှွေးနေတဲ့အပင်တွေဟာပလီသန်ကြောင့်အကုန်ပြန်းပြီးရှင်သန်လန်းဆန်းလာကြတယ်အပင်အစ်တွေလည်းအများကြီးပေါက်လာကြတာပေါ့အခုလိုစိတ်ထားကောင်းရှိပြီးမိသားစုအတွင်ခိုင်မြဲတဲ့မေတ္တာရှိကြတဲ့လေသမားမိသားစုဟာသူတို့ပိုင်ဆိုင်တဲ့လေယာထဲမှာပဲပျော်ရွှင်စွာနဲ့စိုက်ပျိုးရင်းနဲ့နေထိုင်သွားကြတော့တဲ့ကွယ်ဒီကနေ့ပြောပြပြီးခဲ့တဲ့ပုံပြလေးကတော့မေတ္တာရှင်လေသမားနဲ့ပရိဆောင်ဘလူးဆိုတဲ့ပုံပြလေးပဲဖြစ်ပါတယ်ပလာမီမီတို့အားလုံးကိုကျေးဇူးများကြီးတင်ပါတယ်